ရောပါလားသူကတော့လှုပ်ချလိုက်ပြီနဲ့သူလေတောင်းရလားမကြမ်းမိဘူးဟာကွာဒီနေ့တနေ့ပြင်းလိုက်တာတစ်ခါတိုင်းလဲ Facebook မှာငကားပူးတာဘာတွေညာတွေအီးပဲတွေ့ညာတိပူးတာလေဒီသက်တောင်းကွာ A few minutes later ဒီလိုက်ရပါညာတိပူးရဟာနောက်ခေါ်ပါဖြစ်ပါလားဟက်ခံလိုက်ရဒီလေးပါကွာကြောကြီးသွားမေးဦးမှာပဲဟဲ့ဟာဖေဘောကြီးမကြတော့ဘူးဘာဖြစ်တာလဲမသိဘူးဟာဘာမှမဖြစ်ဘူးတနေ့ကလုံးဖြစ်နေဆိုတော့အဲ့ဒါဟုတ်လားဘယ်တော့ကြာမှလည်းမသိဘူးကိုကိုနဲ့ကားပြောနေတယ်ကြောကြီးကြောကြီးကြောကြီးဟာပါဟုတ်ကွာအာယုံနေစားနိုင်ရောငါလည်းဖေဘောကောက်လေကြီးဟာခံနိုင်ရတာမသိဘူးဟာဟာခံရတာမဟုတ်ဘူးဖေဘောအဲ့ဒါဖြစ်နေတနေ့ကလုံးဖြစ်နေဆင်းရပါလိမ့်အတီးကရောကြီးငကားဘူးကထိုင်ကြည့်ပြန်ရသွားပြီဟဲ့ရောမင်းတို့ကြည့်ကြည့်အောင်ဟိုင်းဟုတ်တယ်ရပါတယ်အဲ့ရပါတယ်ရပါတယ်ဒီရပါတယ်ဟောပြက်နေဖြစ်လို့ပြန်ရသွားပြီမိုင်းရည်ကထောက်ရတယ်ဒီမှာတော့သိချင်ပြန်လာတော့ဘူးကွာတာဟိယာမင်းဆော်ရှိလို့လာဝါရတာဟိယာမင်းဆော်ရှိလို့လာဝါရ